ကျွန်တော်ရဲ့ချစ်မိတ်ဆွေတငယ်ချင်းများညီကိုမောင်နှမများအားလုံးမင်္ဂလာပါလို့ ASM Basic Electronic Project Channel ကနေပြန်လည်ကြိုဆိုပါရစေဒီတစ်ခါမှာတော့ကျွန်တော်တို့ Homemade 3.7 volt battery level indicator လို့ခေါင်းစဉ်လေးပေးထားပါတယ်အိမ်မှာကိုယ်တိုင်လိုက်လို့ရအောင်နော်ပစ္စည်းလေးက 3.8 volt ရှိတဲ့ဒီ battery လေးတွေဓာတ်ခဲလေးတွေကိုပိုအားတိုင်းတဲ့စက်ကလေးပြုလုပ်နည်းလေးကိုအသေးစိတ်နော်မျှဝေပေးသွားမှာဖြစ်ပါတယ်ဒီမှာဆိုရင်ပစ္စည်းအနေနဲ့လည်းသိများများဆဆမလိုအပ်ပါဘူးနော်ဒီဒိုင်အိုကလေး3လုံးရယ်နောက် resistor 4လုံးရယ် LED ရောင်စုံလေး4လုံးရယ်ဒါပဲလိုအပ်တာပါဖြစ်ပါတယ်ပြီးခဲ့တဲ့ကျွန်တော်တွဲဖို့ battery level indicator ဆိုတဲ့ဒီဗီဒီယိုလေးအောက်မှာတငယ်ချင်းတယောက်က comment လေးဝင်ရေးထားပါတယ်เนาะ 3.7 volt လေးအတွက်ရော indicator လေးလုပ်ပြပါဦးလို့เนาะ comment လေးရေးထားတဲ့အတွက်ကျွန်တော်ဒီ 3.8 volt ရှိတဲ့เนาะ battery ဘိုအားတိုင်းဆက်လေးကိုပြုလုပ်ပြီးတော့တင်ဆက်တာဖြစ်ပါတယ်အဲ့တော့နောက်ကိုသိချင်တဲ့အကြောင်းအရာလေးတွေရှိရင်လည်း comment မှာရေးပြီးတော့မေးမြန်းနိုင်ပါတယ်ဗီဒီယိုလေးအတူတူကြည့်လိုက်ကြရအောင်ဒါကတော့မီးလိုင်းဆန်တဲ့အချောင်းလေးတွေပါကျွန်တော် LED လေးလုံးစာလေးဖြတ်လိုက်ပါတယ်ပြီးရင်အပေါက်ကလေးတွေဖောက်လိုက်ပါတယ်เนาะလေးလုံးစာအတွက်အပေါက်လေးပေါက်ဖောက်ပါတယ်ပြီးရင်ကျွန်တော်က LED ကိုအရောင်လေးမျိုးเนาะသုံးထားပါတယ်เนาะဒီဘက်ထရီကိုရာခိုင်နှုန်း4မျိုးပေါ့เนาะ25ရာခိုင်နှုန်းဆိုရင်ကျွန်တော် LED အနီရောင်လေးနဲ့ပြမှာဖြစ်ပါတယ်เนาะဘက်ထရီက25ရာခိုင်နှုန်းရှိသေးတယ်ဆိုရင်အနီရောင်လေးနဲ့ပြဖို့ LED အနီရောင်လေးသုံးမှာဖြစ်ပါတယ်နောက်ဘက်ထရီကနော်50ရာခိုင်နှုန်းအားရှိသေးတယ်ဆိုရင်ကျွန်တော်ကဒီ LED အဝါရောင်လေးနဲ့နော်ရမှာဖြစ်ပါတယ်ဒါလို့ဒီမှာတခါတည်းတလုံးချင်းအရောင်လေးတွေတိုင်းပြီးတော့တခါတည်းနေရာချလိုက်တာဖြစ်ပါတယ်နှလုံးပြီးသွားပါပြီနောက်တစ်ခါဘက်ထရီရဲ့နော်အားလက်ကျန်က85ရာခိုင်နှုန်းရှိသေးတယ်ဆိုရင်ကျွန်တော်မီးရောင်အပြာရောင်လေးနဲ့နော်လင်းပြီးတော့ဖော်ပြမှာဖြစ်ပါတယ်အပြာရောင်လေးကိုလည်းတစ်ခါတည်းဒီနေရာချလိုက်တာဖြစ်ပါတယ်နော်နောက်ဆုံးတစ်လုံးကကျွန်တော်တို့ဘက်ထရီမှာရာနှုန်းပြည့်ပေါ့နော် 3.74 လောက်ထိအားပြည့်ရှိရဆိုရင်မီးရောင်အစိမ်းရောင်လေးနဲ့နော်ဖော်ပြမှာဖြစ်ပါတယ်အဲကြ LED လေးလုံးစလုံးဒီမှာတက်လိုက်ပါပြီနော်တက်ပြီးတော့ကျွန်တော်တို့ဒိုင်အုပ်က3လုံးပဲလိုမှာပါเนาะ LED ရဲ့လေးလုံးကြားဆိုတော့3လုံးပဲလိုမှာပါเนาะဒီမှာဒိုင်အုပ်မှာအဖြူရည်လေးရှိတဲ့ဘက်ကအနှုတ်ပါเนาะအဖြူရည်လေးမရှိတဲ့ဘက်ကအပေါင်းပါအဲကြ LED ရဲ့အနီရောင်ဘက်ကစပြီးတော့တက်လိုက်ပါတယ်အနီရောင်ရဲ့ LED အပေါင်းငုံနဲ့ဒိုင်အုပ်ရဲ့အပေါင်းငုံပေါ့เนาะအဲ့ရနေဆက်သွားမှာဖြစ်ပါတယ်အစင်လိုက်ဆက်သွားရုံပါပဲเนาะနောက်ကဒုတိယ LED နဲ့တတိယ LED ကြားကိုလည်းဒါဒိုင်အိုလေးကိုအပေါင်းနှုတ်ဆိုပြီးတော့ဒါအစင်လိုက်လေးဆက်သွားလိုက်အောင်ပါနော်ဒါဒုတိယဒိုင်အိုကိုတက်ဆင်မှာဖြစ်ပါတယ်နပူလို့ပါနော်အဟွာလေးနဲ့ညက်ကလေးနဲ့ကင်ပါလက်နဲ့ကင်နဲ့ပူပါတယ်နော်ဒါ LED ဒုတိယအလုံးနဲ့တတိယအလုံးကြားကိုဒိုင်အုပ်ကလေးတက်တာဖြစ်ပါတယ်နောက်တစ်ခါ LED ရဲ့တတိယအလုံးနဲ့စတုတ္ထအလုံးကြားမှာလည်းဒိုင်အုပ်လေးတစ်လုံးတက်အောင်မှာဖြစ်ပါတယ်သူ့ကိုလည်းအစင်လိုက်ပဲအပေါင်းနှုတ်နော်အစင်လိုက်လေးတက်သွားရုံပါပဲနော်အစင်လိုက်လေးခဲတို့လိုက်အောင်ပါဒီချာလေးဘာမှမခက်ပါဘူးနော်လွယ်လေးပါလိုက်လုပ်ကြည့်လို့ရပါတယ်နော်ညက်ကလေးနဲ့ကင်ပါတကယ်လို့ဒိုင်အုပ်တွေကို6တောက်တွေရှင်းနေလို့မဖြတ်ခက်ရှည်လေးသုံးရင် LED ကိုခက်ကျဲလေးလောက်လိုက်ပါနော်ဒီမှာကျွန်တော်က LED တက်ဆင်တာနည်းနည်းစိတ်သွားတော့ဒိုင်အုပ်လေးတွေ6တောက်လေးတွေတူတူလေးတွေဖြတ်လိုက်ရတော့ကင်ရတာနည်းနည်းပူပါပေါ့နည်းနည်း LED ကိုခက်ကျဲလေးတက်လိုက်ရင်တော့
တိုင်အုပ်6ရောက်တွေသိဖြတ်เสียမလို့တော့ပေါ့နော်ရတိုင်အုပ်3လုံးဆင်ပြီးသွားပါပြီအကျန်တဲ့ LED ရဲ့အနှုတ်ငုတ်တွေပေါ့နော် LED ရဲ့အနှုတ်ငုတ်တွေတော့ကျွန်တော်တို့အစင်လိုက်ပါပဲနော်အစင်လိုက်220 ohm နောက်49 ohm တစ်လုံးကြားစီတက်သွားမှာဖြစ်ပါတယ်နော်အနီရောင်ဘက်ကစပြီးတော့အနီရောင်ဘက်က220 ohm နောက်အဝါရောင်က49 ohm အပြာရောင်က220နောက်ဆုံးအစိမ်းရောင်လေးက49ဆိုတစ်လှည့်စီတက်မှာပါနော်အဲဒီမှာလည်းကျွန်တော်က resistor 6ရောက်တွေရှင်းနေလို့အရင်ဖြတ်လိုက်တာဖြစ်ပါတယ်နော်အဲ့ကြ220 ohm ကကာလာကုန်းနဲ့ပြောရင်နီညိုပါနော်အနီရောင်အညိုရောင်ပါနော်ဒါ LED ရဲ့အနီရောင်ဘက်ကစပြီးတော့220 ohm လေးအရင်ခဲတိုးလိုက်တာဖြစ်ပါတယ်အနီရောင်ရဲ့နော်အနီရောင် LED လေးရဲ့နော်နှုတ်ငုတ်ကို resistor 220 ohm လေးတက်လိုက်တာဖြစ်ပါတယ်ကာလာကုတ်ကနော်နီညိုဖြစ်ပါတယ်ဒုတိယ LED ကိုတော့ကျွန်တော်48 ohm ပေါ့နော်ကာလာကုတ်နဲ့ပြောရင်နော်အဝါရောင်ခရမ်းရောင်အနက်ရောင်ဝါရမ်းနဲ့ပေါ့နော်48 ohm လေးနော်ဒုတိယ LED မှာ48 ohm တက်မှာဖြစ်ပါတယ်T.H.A လေးခက်တို့တော့လို့ပါနော်တစ်ခုနဲ့တစ်ခုမထိဖို့လည်းသတိထားမှာဖြစ်ပါတယ်40ကွန်ပျူတာနောက်တစ်ခါတက်လဲ220 ohm မှာနော်တတိယ LED ကို220 ohm တက်မှာဖြစ်ပါတယ်နော်ဒီတိုင်းအောက်ချတို့တော့ပစ္စည်းလေးကရွေ့သွားတော့ခဲတို့လို့အဆင်မပြေလို့ပါနော်အဲ့လိုညှက်ကလေးနဲ့ညှက်ပြီးတော့တို့တော့ငြိမ်တာပေါ့ခဲတို့လို့အဆင်ပြေတာပေါ့ကျွန်တော်လည်းညှက်ကလေးဖြတ်တယ်လို့အဲ့ဒီမီဒီအကျွန်းလေးနဲ့ဒီညှက်လေးနဲ့ဖြတ်တယ်လို့လေးလောက်ထားတာပါနော်ဒါဆိုရင်ခဲတို့လို့ငြိမ်သွားပါပြီနော်ရတတိယ LED ရဲ့အနှုတ်ငုတ်ကို resistor 220 ohm လေးနဲ့ဆက်တာဖြစ်ပါတယ် LED တစ်လုံးမှကြာမှာတော့တယ်အဲနောက်ဆုံးတစ်လုံးကိုတော့နော်48 ohm နော်48 ohm လေးနဲ့ဆက်ရမှာဖြစ်ပါတယ်ဒီပစ္စည်းလေးကတော့လောရတာအရှင်းဆုံးပါပဲเนาะလောက်ကြည့်လို့ရပါတယ်เนาะကိုယ်တိုင်လောက်ကြည့်လို့ရပါတယ်အားလုံး၄လုံးเนาะ resistor ၄လုံးစလုံးတက်ပြီးသွားရင်အဲ့ resistor ရဲ့6ရောက်ဒီကျန်တဲ့6ရောက်ဒီအားလုံးကိုအကုန်လုံးပူးလိုက်မှာဖြစ်ပါတယ်အကုန်လုံးပေါင်းပြီးတော့လိန်လိုက်ပါနော်လိန်လိုက်တာဖြစ်ပါတယ်ဒါအကုန်လုံးဆင်ပြီးသွားရင်ကျွန်တော်တို့ဒီဘက်ထရီကိုသွားပြီးတော့ထောက်တိုင်းဖို့ဝါကြိုးလေးနှစ်ချောင်းဝါကြိုးလေးနှစ်ပင်ပေါ့ဗျာနော်ဒီမှာလာပြီးတော့ဆက်ရမှာဖြစ်ပါတယ်နော်အကြဝါကြိုးဆက်ဖို့အရင်ဆုံးနော်ဒီ LED အနီရောင်ဘက်ကပေါ့နော်အနီရောင်ရဲ့အဲ့အပေါင်းဘက်ကိုဝါကြိုးဒီပန်းအဝါရောင်ပန်းရောင်လေးပေါ့နော်အဲ့ဒါလေးသုံးထားပါတယ်ခုန resistor တွေအကုန်လုံးပေါင်းပြီးတော့နော်ပ
ပေါင်းပြီးတော့လိန်ထားတဲ့အပိုင်းကိုတော့ဒီဝါယာကြိုးအဖြူရောင်သူကဘက်ထရီရဲ့အနှုတ်နဲ့ဆက်ရမှာဖြစ်ပါတယ်နော်ဒီပန်းရောင်ဝါယာကြိုးလေးကဘက်ထရီရဲ့အပေါင်းနဲ့ဆက်ကြည့်ရမှာပါဝါယာကြိုးအဖြူရောင်လေးကဘက်ထရီရဲ့အနှုတ်နဲ့ဆက်ကြည့်ရမှာပါအဲဆိုဘက်ထရီရဲ့အားရှိတဲ့ပေါ်မူတည်ပြီးတော့နော်ဒါမီးလုံးလေးတွေကရာခိုင်နှုန်းနဲ့ပြမှာဖြစ်ပါတယ်resistor 6လောက်တည်းရှင်းနေတော့ကျွန်တော်တခြားအပိုင်းလေးတွေနဲ့သွားထိမိမှာဆိုလို့တိတ်ကလေးပတ်လိုက်တာပါနော်တိတ်ကလေးလည်းပတ်ဖို့လိုပါတယ်နော်တိတ်ကလေးပတ်ပြီးသွားရင်နောက်ကအဖုံးလေးနဲ့နော်အဖုံးလေးပြန်ပြီးတော့အဲ့လိုပိတ်လိုက်ရင်ဒါနော်ပစ္စည်းဆင်းတဲ့အပိုင်းပြီးသွားပါပြီနော်ဒါစမ်းကြည့်အောင်မယ်လို့ပါတော့နော်ဒါပဲနော်ရှင်းရှင်းလေးပါနော်အဲ့ဒါအောက်ဆုံးအနီရောင်လေးလင်းရင်ကျွန်တော်ကရာခိုင်နှုန်းလေးတွေလိုက်ရေးလိုက်တာပါနော်အနီရောင်မီလုံးလေးဒီ25ရာခိုင်နှုန်းအဝါရောင်မီသီးလေးဆိုရင်50ရာခိုင်နှုန်းအပြာရောင်မီသီးလေးလင်းရင်နော်ဒီ80ကိုတော့အောက်က2ရောင်ကိုတော့ကျွန်တော်အနီရောင်လေးနဲ့ရေးလိုက်အပြာရောင်ဆိုရင်အပြာရောင်လေးနဲ့အစိမ်းရောင်မီသီးလေးလင်းရင်တော့100ရာခိုင်နှုန်းပါဟိုဘက်ကရာခိုင်နှုန်းလေးတွေရေးလိုက်တာဖြစ်ပါတယ်နော်လာပါပါလေးဖြစ်ချင်တော့ဗျကွန်ပျူတာဆိုင်သွားပြီးတော့ပရင်တာလေးနဲ့နော်100ရာခိုင်နှုန်း85ရာခိုင်နှုန်းစသဖြင့်အဲ့လိုလေးကတ်လိုက်ပို့လာဒါစက်ကဲဆန်တဲ့အပိုင်းပြီးသွားပါပြီကျတော့ဘက်ထရီပိုအားတိုင်းကြည့်ပါမယ်နော်1.2 1.4 1.5 လောက်မှာအနီရောင်လေးစလင်းပါပြီ2ကြော်နော် 2.6 ကြော်လောက်မှာဆိုရင်အဝါရောင်လေးနောက် 3.3 ကြော်လောက်ဆိုရင်သူကပြာရောင်လေးလင်းပြီးတော့အားအပြည့်ပေါ့နော် 3.8 3.9 4 volt လို့နော်အဲ့လောက်ရောက်ရင်တော့မီလုံး၄လုံးစလုံးအစိမ်းရောက်မှာ၄လုံးစလုံးလင်းပြမှာဖြစ်ပါတယ်နော်ရာခိုင်နှုန်းနဲ့ပြတာပါနော်ကျတော့အိမ်မှာမီတာမရှိဘူးဆိုရင်ဒီနီလန်လေးအသုံးပြုပြီးတော့နော်ကိုယ့်ရဲ့ဒီ 3.7 volt ဓာတ်ခဲလေးတွေအားရှိမရှိစမ်းကြည့်လို့ရပါတယ်နော်ကျတော့ဗီဒီယိုလေးကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နော်အားလုံးကိုစိတ်နှဖျားကျန်းမာချမ်းသာကြပါစေခင်ဗျာနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြရအောင်